ကိုက <im> ူးတင်ဆက်သောအထံထွက်ပုံမြင်ရုပ်ပြများအော်ဒီယိုပုံများသည် Quality Publication House <im itation> စုပြေဆောင်နှောစာပေတက်ရဲငုံပပလီကေးရှင်းတို့၏မူပိုင်လာဖြစ်ပါသည်။မင်းလာဝါမောင်မလေးတို့ရေမမရောပုံမြင်တက်ဆက်သူမစုပြေဆောင်နှောမဲဖြစ်ပါရင်မမဒီနေ့ဖပြမဲ့ပုံမြင်လေးရောစုပြေဆောင်နှောစာပေရာနေထုတ်ဝေထားရဲမင်းလာရှိရဲ့သူလို့ခေါ်ရပုံမြင်လေးပဲဖြစ်ပါရင်ဟိုးရှိရှိတုန်းကဗားနေတီဗီမှာတတိကြီးတဝှူးရှိရဲ တတိကြီးဟာငွေစရာပြင်ခင်မင်းရဲ့ကစားပေါ်တငွေချင်းတူရှိပြီးမိဘမဖြစ်၍တတိကြီးကိုမိခုံနေထိုင်ရသူဖြစ်တဲ့တတိကြီးရဲ့ငွေချင်းဟာရုတ်အလွန်ဆိုးပြီးမြင်းတို့အပေါင်းနဲ့တတိကြီးရဲ့အခြံအရံတွေဟာမင်းလာမဲသူလို့ယူဆပြီးမနစ်မြွကြဘူးပေါ့တတိကြီးဟာတတိရသူစက်ခံခွေရတဲ့အခြေအနေစားပြီးရုတ်ဆိုးတဲ့ငွေချင်းကိုဘန်ဒါဆိုးခံအပ်လိုက်တယ် တတိကြီးရဲ့တငယ်ချင်းကိုဆွေမျိုးတပည့်များကမင်းလာမရှိသူကိုအနားမှာမှထားဖို့အမဲတစင်တိုက်တွန်းကြပါတော့တတိကြီးကရောသူ့ရဲ့တငယ်ချင်းဖြစ်သူကိုသူ့အနီးနားမှာဘန္ဒဆိုးအဖြစ်ထားမြဲထားရှိရတတိကြီးကအယုတ်စိုးတာရုပ်ချုံမိုးတာဟာမင်းသာရှိတာမဟုတ်ဘူးလို့အမဲတစည်ဆွေမျိုးတပည့်များကိုပြန်ပြောလိရှိရင်တနေ့မှတတိကြီးကသူခྱི་ထွက်မှောက်တပည့်ဆွေမျိုးတို့သာမကဘန္ဒဆိုးတငယ်ချင်းကိုပါအသိပေးလိုက်တယ် တတိကြီးကသူခီးထွက်တဲ့အခါဘန္ဒာဆိုးရဲ့မိ့ကိုသာနာခံမှုမှာခဲ့တော့တယ်တတိကြီးခီးထွက်သွားပြီးနောက်ဆွေမျိုးတပည့်တွေကိုခေါ်ပြီးမိတိအချင်းဖြစ်စီနုနုကြွကြွရှိကြဖို့ဘန္ဒာဆိုးကပြောခဲ့ပါရဲ့တနည်းတော့အခါတကုတမရများတတိကြီးရဲ့အိမ်ကိုလူရက်ဖို့စံစီကြတော့တာပေါ့ညအချင်းရောက်တော့ဘန္ဒာဆိုးကအခ ्यु တင်များမှုစီကစီမားကိုကြီးစေရဲတကုမရလည်းတတိကြီးနဲ့တကွတပည့်များတက်ခိုင်းမယ်လို့ယူဆပြီးထွက်ပြေးတော့ကြတာပေါ့ တဲ့တိကြီးပြန်ရောက်လာပြီးအចောင်းဆောင်တီးရဲ့အခါလောကမှာရုပ်ဆိုးခြင်းရုပ်လာခြင်းတဲ့တို့အချိုးကိုဆောက်ရှောက်သူသားမြင်လာရှိသူပါလို့ပြောပြီးတငယ်ချင်းဖြစ်သူအားပုံမဆောက်ရှောက်ထားခဲ့ပါတော့ရေ။အုံမြင်လေးကိုလည်းထအောင်ယူပြီးဆိုရင်တော့မမနဲ့အတူမိကွန်းလေးတွေကိုဖြစ်ကြည့်ကြအောင်နော်။နံပါတ်၁တတိကြီးဒီမိတိတိုင်းမြည်ရင်နေထိုင်ပါတည်းနီ။နံပါတ်၂တတိကြီးထန်တွင်မြည်သူနေထိုင်ပါတည်းနီ။နံပါတ်၃တတိကြီးရဲ့တငယ်ချင်းဒီရုပ်ရည်မြည်သူရှိပါတည်းနီ။ နံပါတ်၄ညချင်းရောက်တဲ့အခါဘန္ဒါဆိုးဖြစ်သူကတတိကြီးရဲ့တပည့်ဆွေမျိုးများအောမြေတိအလို့များလို့ရဲစိတ်ခိုင်းပါတည်းနီနံပါတ်၅တတိကြီးဟာဆွေမျိုးတပည့်များအောမင်္ဂလာရှိသူရဲ့အတိတ်ဘဝကိုမြည်တို့ရှင်းပြခဲ့ပါတည်းနီမမရဲ့ပုံမြင်လေးတွေကိုဆက်လက်ပြီးနှာထောင်ခြင်းနဲ့ဆိုရင်တော့မမရဲ့ YouTube channel ကို subscribe လုပ်ဖို့မမေ့နဲ့နော်